အားလုံးပဲမင်္ဂလာပါအခု Microsoft Access Tip and Stick မှာပြန်လည်ကြိုဆိုပါရစေအခုပြောသွားမယ့်အကြောင်းအရာက Microsoft Access တွေကနေပြီးတော့ကျွန်တော်တို့ flash face ဆိုတဲ့ဟာလေးကိုအသုံးပြုပြီးတော့မှ data တွေဘယ်လိုပေါင်းစည်းသွားမလဲဆိုတာလေးကိုပြောပြမယ်နော်အဲ့အတွက် Microsoft Access ကိုကျွန်တော်တို့ဖွင့်ပါအဲ့ဒီမှာကျွန်တော် data လေးတွေဒါနမူနာအနေနဲ့ကျွန်တော်ပြောပြမယ်အခု data ဒီ cell တစ်ခုအတွင်းမှာရှိနေတဲ့ data လေးတွေစာရိုက်ထားတဲ့အကြောင်းအရာလေးတွေဒါလေးတွေကိုကျွန်တော်တို့ကအလွယ်တကူ shortcut လေးနဲ့ပေါင်းစည်းခြင်းတယ်ပေါ့ဆိုပါစို့အခုကျွန်တော်ကဒါကျွန်တော်တို့နာမည်လေးတွေပါနော် sorry ပမာလို့ဖြစ်နေမှာနော်အင်္ဂလိပ်လိုလေးနဲ့ရိုက်ပြအောင်နော် name အဲ့မှာအခုကျွန်တော်နာမည် main ဒါ set တစ်ခွက်ချင်းစီမှာနာမည်လေးတွေအရင်ရိုက်တယ်မယ်ဒါလေးတွေကို auto ပေါင်းမယ်ပေါ့နော်ဒီ set ဟုတ်ပြီနော်ဒါအရင်ရိုက်လိုက်အောင်နော်ဟုတ်ပြီကျွန်တော်တို့အခုဒီဘက်မှာဒီ column မှာဒါလေးဒီ cell ကိုလေးရိုက်ထားတယ်ဒီဘက်မှာလည်း column cell လေးရိုက်ထားအဲ့ဒါလေးဒီနာမည်လေးတို့ကျွန်တော်ဒီဘက်မှာပေါင်းနေတယ်ဆိုလို့ရှိရင်ပထမအဦးဆုံးမှာတော့ကျွန်တော်ကအဲ့ဒီရိုက်ထားတဲ့နာမည် cell နှစ်ကွက်ခါလေးကိုကျွန်တော်အရင်အဆုံးပေါင်းပြီးတော့ရေးထားလိုက်ပါတယ်ဟုတ်ပြီနော်ဒီဘက် cell တစ်ကွက်မှာနာမည်ရှိတယ်ဒီဘက် cell တစ်ကွက်မှာနာမည်ရှိတယ် data ရှိတယ်ဘောနော်ပြောရမှာဆိုအဲ့ဒီ data နှစ်ခုကိုကျွန်တော်ပေါင်းပြီးရေးခြင်းတယ်အဲ့တော့အဲ့ဒါလေးကိုရင်ပေါင်းပြီး save ရိုက်ထားလိုက်ပါမယ်ရိုက်လိုက်ပြီးကြံတဲ့ဟာတွေ data အများကြီးရှိဒါကိုအလွယ်တကူပေါင်းနေတယ်ဆိုလို့ရှိရင်ကိုကပေါင်းနေတဲ့ဒီနာမည်လေးနှစ်ခုရဲ့ဒါဇဲကွက်လေးထဲမှာကာစာချလိုက်မယ်ပြီးရင်အပေါ်ကကျွန်တော်အပေါ် menu bar လေးမှာ data ဆိုလေးရှိပါတယ်အဲ့ဒီ data တွေကဘယ်ကိုသွားမလဲဆိုတော့ဒီဘက်မှာ data 2ဆိုတဲ့ tab ထဲမှာ flash face ဆိုတာလေးရှိပါတယ်သူရဲ့ shortcut key ကတော့ control E ပါကျွန်တော်အခု control E ကိုနှိပ်ကြည့်လိုက်မယ်ဟောဒီဘက်မှာအကုန်လုံး automatically ဝင်သွားတယ်ဟုတ်လားဒါဘာလို့တာလဲဆိုလို့ရှိရင်ကျွန်တော် flash face ထည့်လိုက်တာပါပဲဒီမှာရေးထားပြီးသား cell ကွက်လေးရဲ့နာမည်လေးနှစ်ခုကိုပေါင်းလိုက်တာဒီနေ့အဖြစ်ကျွန်တော်တို့က formula နဲ့သုံးပြီးတော့ရေးလို့ရတယ်လို့ဒီမှာလည်းအခုဒီမှာ flash face ဆိုပြီးတော့အလွယ်တကူကောက်ထည့်ပြီးတော့ရေးလိုက်တယ် cell တစ်ခွက်တစ်ခွက်ချင်းစီမှာရှိနေတဲ့ဒီ column တစ်တိုင်းမှာရှိတဲ့ cell တစ်ခွက်ချင်းစီမှာရှိနေတဲ့ data လေးတွေကိုပေါင်းပြီးနောက်တစ်ခုကတော့ကျွန်တော်ကဘာဖြစ်လို့ဆိုလို့ရှိရင်ကျွန်တော်ကတော့ဟိုဒီ column နှစ်ခုမှာနောက်ထပ်ထပ်ပြီးပေါင်းရေးခြင်းနဲ့ flash face လုပ်ခြင်းနဲ့ဟာကိုဆိုလို့ရှိရင်သူကကက်ရက်လေးထည့်ပြီးတော့ရေးထားဖို့အဆင်ပြေပါမယ်ဟုတ်နော်အဲ control z လေးလုပ်မယ်ဒါ flash face ဆိုတာကျွန်တော်တစ်ချက်နှိပ်လိုက်မယ်ဟောသူကလည်းဝင်သွားတော့ပါတယ်ဒါကကျွန်တော်နာမည်တွေပေါင်းထည့်ပြီးရေးတာပေါ့အဲ့လိုမဟုတ်နောက်တစ်ခုမှလည်းဆိုပေါင်းထည့်ပြီးတဲ့နာမည်ဒါလေးကိုကျွန်တော်အခုအဲ့လိုမဟုတ်ဖ ೇನೆ ကျွန်တော်ကအညီကောမမင်းဆိုပြီးမှ control E ဆိုပြီးနှိပ်လိုက်ဟောသူရိုက်တဲ့ပုံစံအနေထားတိုင်းဒီ cell တစ်ခွက်တစ်ခွက်ချင်းနဲ့တွဲရက်လေးတွေကဘာလို့တော်လဲဆိုလို့ရှိရင်ကျွန်တော်သူ့ဘောနမူနာအတိုင်းပဲ automatically ဒါ values လေးတွေကို free ဖြည့်ပေးသွားရတယ်ပေါ့နော်ကိုဒီမှာမင်းကြီးကွဲနေတဲ့မင်းကြီးနှစ်ခုကိုကျွန်တော်ကဒီနာမည်ပေါင်းရေးလိုက်တယ်နောက်ကိုဒီနာမည်ကိုပဲသူကအပေါ်မှာနမူနာနဲ့ညီကောမမင်းဆိုပြီးဒီမှာရေးသွားလိုက်တယ်ဘယ်လိုနေရာမျိုးလေးကောင်းပြီးသုံးလုံးရောင်းလုံးလဲဆိုကျွန်တော်တို့အခု address လိပ်စာတွေပေါ့ဆိုတော့အခု address လိပ်စာမှာဆိုကျွန်တော်တို့ address နော်123 1 street ဆိုတော့နော်ဒါလေးတွေရှိမယ် add ဒါကိုကျွန်တော်ပြန်ပြင်ရေးမယ်ဘယ်အတွက်သုံးရလဲဆိုလို့ရှိရင်ဒါ1 2 3 3 4 5စသည်အပြင်နော်0 2 3ဟုတ်ပြီလားဒီအိစာလေးတွေဒါအခုဒီ column လေးကျွန်တော်မြင်တာဒါကြောင့်ချိန်လိုက်မယ်အဲ့တော့ဒီမှာ address တခုရှိမယ်အဲ့တော့အဲ့ address ထဲမှာကျွန်တော်တို့အခုလိုချင်တာကဒီသူ့ရဲ့တချို့ကျွန်တော်လိပ်စာတွေမှာဆိုလို့ရှိရင်ကျွန်တော်တို့မှာဟို postal code တွေဟုတ်နော်ကုန်းနံပါတ်တွေ land နံပါတ်တွေဒါမျိုးလေးတွေရှိပြီးရေးထားလို့ရှိရင် uniform ဖြစ်တဲ့ဒီ address တွေကိုကျွန်တော်ပြန်ခွဲထုတ်ကြည့်တယ်သူ့ရဲ့ postal code ကိုသိချင်တယ်ပေါ့ဆိုတော့ဘယ်လက်ကွက်ဘယ်လမ်းနော်နောက်ပြီးသူ့ရဲ့ postal code သူ့ရဲ့အိမ်နံပါတ်စသည်အဖြစ်ဒါမျိုးလေးတွေစုပေါင်းပြီးရေးထားတယ်ကောင်ကကျွန်တော်ကပြန်ပြီးတော့မှသူ့ရဲ့ column ထဲမှာဒီ postal code ကိုသိချင်တဲ့မျိုးလို့ဘာလို့ဆိုလို့ရှိရင်ကျွန်တော်ပြန်ဆွဲထုတ်ချင်တယ်ဆိုလို့ရှိရင်ဒီဘက်မှာရှိနေတဲ့သူ့ရဲ့ postal code ပဲဖြစ်ဖြစ်လမ်းလိပ်စာပဲဖြစ်ဒါမျိုးလေးကိုနမူနာရိုက်လိုက်မယ်ပြီးကျွန်တော် control E လို့ရိုက်လိုက် control E လို့နှိပ်လိုက်ဒါမှမဟုတ်လည်းကျွန်တော်ကအခုဒီဘက်မှာ flash field လေးကိုအသုံးချ data တွေက flash field ဆိုပြီးတော့နှိပ်လိုက်လို့ရှိရင်ရတယ်ဒီ active ဖြစ်နေတဲ့ဒီပုံမှာ cell တစ်ခွက်လေးကိုနမူနာရိုက်လိုက်အောက်မှာ down shot သူ copy ယူသွားလိုက်တယ်ဟုတ်နော်အဲ့ဒါဒီပါဆို334 2323ဆိုပြီးတော့ဒါမှလေးဝင်သွားတယ်ပုံမှာ1 2 3 304 2323ဒါနံပါတ်တွေပေါ့အဲ့တော့ဘယ်နေရာမှာအကောင်းလဲဆိုတော့ကျွန်တော်အခုခုနပြောတဲ့ postal code တွေမှာအသုံးပြုတာမျိုးကောင်းတယ်နာမည်တွေကိုပြန်ပြီးတော့ခွဲခြားစိတ်ပြတာမျိုးမှာတော့အဲ့တော့နောက်ထပ်ပေါင်းပြီးရေးချင်တယ်ပေါ့အခုကျွန်တော်ဆိုဒီ address နဲ့ဒီ column နဲ့နှစ်ခုကိုလည်းပေါင်းရင်ခုနလိုအတူတူပဲ
နမူနာတစ်ခုကိုပဲကျွန်တော်အရင်ရေးပေးလိုက်ဒါကိုရေးလိုက်တော့ copy ယူတယ်ဒီမှာ paste လုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် comma 1 2 3ဆိုပြီးရိုက်လိုက်ပြီးရင် control E လုပ်ချင်လဲရတယ်ဒါကအခုနီးမျိုးစုံနဲ့ကျွန်တော်ပြောပြပေးတယ်ဒီ flash fee ဆိုပြီးတော့နှိပ်လိုက်လဲရတယ်ဝင်သွားတယ်ဟုတ်နော် control Z လေးနဲ့ပြန်နေမယ်နောက်တစ်ခုဒီမှာ control E ဆိုပြီး shortcut key သုံးပြီးထည့်မယ်ဆိုလဲရတယ်ဘာလို့ဆိုလဲဆိုတော့ဒီနှစ်ခုကိုပေါင်းသွားတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဒီဘက်မှာတစ်ခါတည်းသူ့ကိုအကုန်လုံး copy ဆွဲချလိုက် sorry ဒီအပေါ်များအောက်လေးတွေကနေဒီလိုဆွဲချလိုက်မယ်ပြီးပြီဆိုမှဒီညာဘက်အောက်ထောင်လေးမှာ auto fill option ဆိုပြီးပေါ်လာတယ်ဘယ်လိုမျိုး auto fill လုပ်မှာလဲခုလိုမျိုး auto fill ဆိုတဲ့အနေထားမှာဒီမှာ1 3 1 2 4ဒီတူတူတွေပဲဝင်နေအဲ့ဒီခါမှာကျွန်တော်တို့ကတော့ flash fill လေးကိုပဲသုံးမယ်ဒါဆိုလို့ရှိရင်ဒီမှာရှိနေတဲ့ column နှစ်ခုရဲ့ဟာကိုဒီမှာပေါင်းပြီးထည့်သွားအဲ့လိုနေရာမျိုးဒီမှာကျွန်တော်တို့သုံးထည့်ပါတယ် flash fill ဟုတ်ပြီနော်နောက်တစ်ခုကဒီမှာနာမည်မြန်မာစသည်အပြင်နိုင်ငံလေးတွေပါဒါနမူနာအနေနဲ့ပေါ့နော် UMY မြန်မာတို့ဒီလိုလဲကျွန်တော်တို့သုံးလို့ရဟုတ်ပြီနော် column တစ်ခုမှရှိနေဆဲတယ်အဲ့တော့မြင်သွားစေချင်တာသိသွားစေချင်တာ flash fee ကိုဘယ်လိုသုံးလို့ရတယ်လဲဆိုတာမျိုးကိုမြင်သွားစေချင်တယ်ကိုယ့်ရဲ့ requirement လိုအပ်ချက်ပေါ်မူတည်ပြီးတော့ flash fee ကိုအဆင်ပြေလေးသုံးလို့ရတော့ပါဘူးဟုတ်ကဲ့အားလုံးလည်းကျေးဇူးတင်ပါတယ်